ကဲဖះရှိခိုးပြီးတရားမထိုင်ခင်တရားနဲ့ပတ်သက်တာလေးတွေပြောလာခဲ့တာမဟာတတိပဋ္ဌာနာတို့ဓမ္မနုပတနာအဲမေကသစ္စာအဲ့ဒီမေကသစ္စာမှာဥစဉ်တို့မနေ့ကတမာဒိဋ္ဌိပြီးစီပေါ့ဗျာအနှစ်ချုပ်လိုက်တော့သစ္စာ၄ပါးသိမြင်တာတမာဒိဋ္ဌိမှန်ကဲဒီနေ့တော့တမာသင်္ကပ္ပပေါ့တမာသင်္ကပ္ပနဲ့ပတ်သက်လို့ဟုတ်လားတမာဒိဋ္ဌိကတော့ဟုတ်လားအဲမှန်စွာသိမြင်ခြင်းတမာသင်္ကပ္ပကတော့မှန်စွာကြံစည်ခြင်းတမာသင်္ကပ္ပဟုတ်လားဗျာမှန်စွာကြံစည်ခြင်းနဲ့ပတ်သက်ပြီးဥဒ္ဓမြတ်စွာဘုရားကကိုယ်တိုင်မေးပြီးကိုယ်တိုင်ဖြေထားပါကတမောဇံဘိက္ခုဝေသမ္မာသင်္ကပ္ပောဘိက္ခုဝေတန္တရာဘိခန္ဓာယေကိုချင်းတွေမြောတော့ယွံကြောင်လေးရှိကြကုန်သောအိုယံရှင်လူယောဂီအပေါင်းတို့တော်ကောင်းတို့သမ္မာသင်္ကပ္ပောသမ္မာသင်္ကပ္ပသည်ကောင်းစွာကြံစည်ခြင်းတရားသည်ကတမောဇံအဘေဘနီဟောမှန်စွာကောင်းစွာကြံစည်တယ်ဆိုတာဟာဘလို့တုံးဟိတဲ့ယောဂောဘိကဝေနိဂမသင်္ကပ္ပောအံပြဘာရသင်္ကပ္ပောအဝိဟိန္ဒသင်္ကပ္ပောအယံဝုဇ္ဇတိဘိကဝေတမသင်္ကပ္ပောဟောဖះကနေပြီးမိမ့်ပါဘိကဝေယံတုယောဂောအနိဂမသင်္ကပ္ပောအကျင်ကာမမထွမြောက်သောဉာဏ်စီခြင်းသည်၎င်းဟောပရမဇုံအနေနဲ့နိခမ္မသင်္ကပ္ပတဲ့ဗျတဝေထိုနာငယ်ရည်နေကာယိနဲ့ခါဝေစင့်မာနှလုံးစင့်ဟောလားသင်္ကပ္ပတရေကာကြီးအပေါ်ငါတရေပနှလုံးစင့်ရေပေါ့ဒါကိုနိခမ္မသင်္ကပ္ပပေါ့ဗျကာမကထွံ့မြောက်တဲ့အကျံစီတဲ့ဗျဟောလားဗျဒီနေရာမှာဥစ္စနတွေကိလေသာကာမလိုချင်စရာဟုတ်လားဗျာနှစ်သက်စရာတာယာစရာတွေ့တာစရာခင်မင်းစရာဒီသဘောတရားတွေကိုကာမလို့ခေါ်တာပေါ့ဗျာဟုတ်လားဗျာအဲ့လိုကာမဂုဏ်ကိုလိုလားနှစ်သက်တဲ့နှစ်သက်ချင်းကနေပြီးတော့ပြောင်းပြန်ဟုတ်လားမလိုလားတဲ့သဘောဒီကာမဂုဏ်တရားတွေကိုမလိုခြင်းတဲ့သဘောကာမဂုဏ်ဝဋ်ထုတရားတွေကိုမတွေ့တာတဲ့သဘောမတက်မဲ့တဲ့သဘောအဲ့ဒီလိုတက်မဲ့ခြင်းတွေ့တာခြင်းကနေပြီးစန့်ကျင်ဘက်ဖြစ်တဲ့သဘောတွေကိုနိခမ္မဟုတ်လားဗျာကာမဂုဏ်ဟုတ်လားအဲကာမတရားတွေကထွက်မြောက်တဲ့သဘောဟုတ်လားနိခမ္မထွက်မြောက်တယ်ဟုတ်လားနေခမပါရမီဟုတ်လားဒကမိုက်တို့ဒါကျင့်ရတာပဲပေါ့ဒကမိုက်တို့အဲ့ဒီလိုဥဒ္ဓေထွက်မြောက်တဲ့ဟုတ်လားကာမဂုဏ်ဝဋ်ထုတွေကနေပြီးမလိုချင်တဲ့တဘောကာမဂုဏ်အာယုံဝဋ်ထုတွေကိုစွန့်ပစ်လိုတဲ့အနေအားဖြင့်ဒီကာမအာယုံဝဋ်ထုတွေကနေပြီးကွင်းဝေးစေလိုတဲ့အနေအားဖြင့်ချက်သားတို့စေကူးစဉ်းစားကြံစည်မှုအားဖြင့်ကြံစည်ကြအဲ့ဒီနိခမသင်္ကပ္ပကိုလည်းဥဇနောကဟလာရှေ့မှာပြောခဲ့သလိုမူလပုပ္ပအရိယသုံးပါးမဲ့ခင်မြတ်ဟုတ်ပလားဗျာဟောမူလမဲ့ခင်ဆိုတဲ့အတိုင်းဟလာတမ္မာဒိဋ္ဌိမှာတော့လည်းဒါပြောခဲ့တယ်ဒီတမ္မာသင်္ကပ္ပမှာလည်းအဲ့ဒီလိုပဲဟလာကံကံရဲ့အကျူတရားကိုယုံကြည်တဲ့သမာဓိဋ္ဌိအရင်ခံပြီးတော့လေဟဲ့ဟလာမကောင်းတဲ့အကျံစီတွေကိုကျံစီနေဟလာမသိတော့ဘူးဟုတ်ပလားငါဟလာအဲဒါတွေဟာဒါဒုက္ခဖြစ်ကြောင်းအနေနဲ့ဖြစ်နေတာဒါကြောင့်အဲ့ဒီလိုအမှန်ကန်နဲ့
လာအသိဉာဏ်မြင်အကြံစီတွေနဲ့တူဒီတမ္မာဒိဋ္ဌိအရင်ခံကမ္မတက္ကရာတမ္မာဒိဋ္ဌိအရင်ခံပြီးကိုကဘာတော့ဒါနသီလအစရှိတဲ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်နေမယ်အဲ့လိုပြုလုပ်တိုင်းပြုလုပ်တိုင်းဟာကံကံရဲ့အကျိုးတရားကိုယုံကြည်မှုသိမှုတွေဒီထက်မှပါပြီးတော့အခြေခံမဲ့ခင်မူလမဲ့ခင်နဲ့ဖြစ်ပြီပေါ့အဲ့လိုမူလမဲ့ခင်ဖြစ်ပြီးမှသာလဲဒီပေါ်မှာဥဒ္ဒနောဝိပဿနာတင်းရှုလို့ဟုတ်လားအဲသမထဘာဝနာဝိပဿနာဘာဝနာတရားတွေအားထုတ်လို့ဒီယုတ်တရားနံတရားတွေရဲ့ဟုတ်လားအဖြစ်မှုပြက်မှုတွေကိုသိပြီဆိုလို့ရှိရင်ဒါဟာပုပ္ပဘာကမဲ့ခင်ပေါ့ဟုတ်လားပုပ္ပဘာကမဲ့ခင်ဆိုတဲ့အတိုင်းအရိယာနဲ့ဖြစ်ဖို့ရန်အတွက်နှီးလာပြီပေါ့ဟုတ်လားအဲ့လိုနဲ့အနိစ္စဒုက္ခအနတ္တဆိုတဲ့ယုတ်နံတရားတွေကိုသိရင်သိရင်နဲ့ဝိပဿနာဉာဏ်တွေတစဉ်နဲ့တစဉ်ရင့်တန်လာတော့နောက်ဆုံးပေတ္တပတိမဲ့အစရှိတဲ့မတရားတွေမြန်ရပြီဆိုရင်တော့အရိယာမဲ့ဖြစ်သွားပြီပေါ့ဒါကြောင့်ကောင်းမြတ်တဲ့ဟုတ်လားအကျံစီနိခမသင်္ကပ္ပအားဖြင့်ဟုတ်လားကျံစီမှုအပေါ်မှာလဲဘက်ကန်ရှစ်ပါးတရားတွေတရားတွေအပေါ်မှာဒီမူလပုပ္ပအရိယာသုံးဝမဲ့ခင်မြန်ဖြစ်ပွားစေလင်ဤမဲ့ခင်ပြည့်ဝနိဗ္ဗာန်ဓာတ်ဆိုတဲ့အတိုင်းဤကမုတ်ချအနိဗ္ဗာန်ကိုပြည့်ဝင်သွားရန်ဒါဥဒ္ဒနုတွေပါတော့ဗျာဒါကြိုးစားသွားကြရမှာအထုတ်သွားကြရမှာကြီးပါပဲဒါကြောင့်ပထမဆုံးအနေနဲ့ဟာလာနေခမသင်္ကပ္ပဟာလာအဲကာမမှာထွတ်မြောက်တော့ဉာဏ်စီမှုဒီလကောင်ဆိုတဲ့အတိုင်းပဲအဲအဲ့လိုဥဒ္ဒနုတွေပါတော့ဗျာအဲဉာဏ်စီသွားပြီးတော့ကောင်းမြတ်တဲ့ဉာဏ်စီနဲ့အတူသွားရမယ်နောက်နိဂမသင်္ကပ္ပပြီးတဲ့နောက်အဗျာပါဒသင်္ကပ္ပတဲ့ဟုတ်လားဗျာဗျာပါဒမှာစန့်ကျင်ပဲကြံစီမှုတည်၎င်းတဲ့ဗျာဟောဗျာပါဒကထွတ်မြောက်တဲ့ကြံစီဗျာပါဒဆိုတာဟာဟုတ်လားအတေကူကောက်လိုက်တဲ့အခါကျဒေါသပဲပေါ့ဒေါသပဲဆိုတော့ဥစ္စုတွေဒီမှာဗျာပါဒဟုတ်လားအာဒီပါစီဆိုတာတော့အသက်ရှိတတ္တဝါတွေကိုယဉ်ညွန်းတာပေါ့ဟလာပျက်စီးပါစီဩသူစိတ်ကြမှာလေဗျာပါဒတွေဖြစ်နေတာအာသူတို့ပိုင်ဆိုင်ထားတဲ့ပျက်စီးဝတ္ထုတွေပျက်စီးပါစီဆိုတဲ့အဓိပ္ပာယ်ပေါ့ဟလာဒီပါစီပျက်စီးပါစီဆိုလဲဆိုတဲ့ဟလာအဒီဗျာပါဒအနေနဲ့ကြံစည်နေတယ်ကြံစည်နေတယ်ဒါဒါဟာအာဗျာပါဒသင်္ကပ္ပအဲအဲ့ဒီဗျာပါဒရဲ့စန့်ကျင်ဘက်အားဖြင့်အဲဉာဏ်စီဆိုတော့ဟောဗျာပါဒဒေါသရဲ့စန့်ကျင်ဘက်ဟာဆိုလို့ရှိရင်ဥစ္စနောဘာတော့မေတ္တာပဲပေါ့တတ္တဝါတွေအားကြမှာကြပါစီချမ်းသာကြပါစီဩနေရာကြလိုက်တာငါမေတ္တာလေးပွားတော့လေသူတော်ဘာတွေနေရာကြလိုက်တာဟေးအဲအဲ့ဒီလိုမာစီဆရာတော်ဖျားကြီးနဲ့စကားနဲ့ပြောရရင်လေဟောသူတို့အပေါ်မှာလေဟုတ်လားအာသူတို့အပေါ်မှာချမ်းသာစေလိုတဲ့စိတ်ဟောသူတို့ပစ္စည်းတွေလည်းပါတော့မပျက်စီးစေလိုတဲ့စိတ်ထားအပြင်ထားပြီးတော့လေအကျံစီတိအားလျော်စွာပဲအနှုတ်နဲ့မေတ္တာတရားတွေအဲဒါဟုတ်လားကာယကမေတ္တာဝစီကမေတ္တာမနောကမေတ္တာတရားလေးတွေလေထားပြီးတော့လေကျံစီပြီးအဲသွားရမှာပေါ့အဲဒီဟလာအဲအဗျာပါဒသင်္ကပ္ပမှာလည်းအဲ့ဒီလိုပဲဟုတ်လားအမူလပုပ္ပအရိယသုံးပါးမခင်မြတ်ဟလာဖြစ်ပွားစေရင်ဤမခင်ပြည့်ဝနိဗ္ဗာန်တတ်ဆိုတဲ့အတိုင်းပဲပေါ့ဟုတ်လားအော်ဒီမေတ္တာတရားလေးတွေအခြေခံပြီးတော့လေဟုတ်လားအဲဒေါသရဲ့ဆန့်ကျင်ဘက်အဲဒေါသတွေကိုစွန့်လွတ်ပြီးတော့လေအဲကောင်းမြတ်တဲ့အကျံစီတွေနဲ့အကျံစီကြံစီပြီတော့လေအခုလိုဖရာလေးရှိခိုးမေတ္တာတရားလေးတွေပွားကောင်းမှုကုသိုလ်တရားလေးတွေဒါနသီလကောင်းမှုကုသိုလ်တရားတွေပွားတိုင်းပွားတိုင်းဟာဧကမုတ်ချာဥစ္စနောဘာတော့ဗျာအနိကပသင်္ကပနဲ့အဗျာပါဒသင်္ကပတွေဖြစ်နေတော့ဒါမူလမဲ့ခင်ပွားနေတာပဲပေါ့ဒီလိုနဲ့ပဲဝိပဿနာတရားတွေပွားပြီဒီယုံနံတရားတွေရဲ့ဖြစ်နေရှိနေတဲ့သဘောကိုဖြစ်နေရှိနေတဲ့အတိုင်းတတိနဲ့စောင့်ပြီးတော့ရှုသိနေပြီရှုမှတ်ပါများရှုမှတ်ပါများတော့တည်ငြိမ်ဆိုတဲ့ဇာနာမဲ့ခင်ဟုတ်ပါလားဗျာ
အဲအဲဟောလာဇာနာတမဒိဋ္ဌိအဲ့ကနေပြီးရောမလီတည်ငိမ့်လာတော့ဟလာတည်ငိမ့်နဲ့ထဲမှာပါတဲ့အတိညာလည်းထက်မြက်လာတော့အမှန်တိုင်းသိပြီပေါ့ဒါဝိပဿနာဉာဏ်လေးဖြစ်ပြီဒီယုံနာတရားတွေရဲ့မမြဲတဲ့တရားတွေပဲဖြစ်ချင်းဖြစ်ချင်းနဲ့နေစင်းနေလို့ဆင်းရဲတဲ့တရားတွေပဲအဆိုးမရတဲ့ဟလာတရားတွေပဲလို့အဲ့လိုတည်တိုင်းတည်တိုင်းဟာအဲဒီဒီပုပ္ပဘာကမဲ့ခင်ပေါ်မှာအဲသွားနေတာပဲလीဟုတ်ဘူးလားအဲအဲအဲ့လိုနဲ့ပဲအတိညာတရားတွေနောက်ဆုံးပိတ်ယုံဉာဏ်သင်္ခါရတရားတွေငြိမ်းရနိဗ္ဗာန်ကိုအတိညာလေးဟာပြည့်ဝသွားပြီဟုတ်ဘူးလားအဲနိဗ္ဗာန်အာယုံကိုပဲယုံဉာဏ်သင်္ခါရတရားတွေငြိမ်းရကိုရှေ့ရှုတန်းသွားပြီဆိုလို့ရှိရင်ဤကမုချပါတော့ဗျာဒါအရိယာမဲ့ခင်ဖြစ်တော့တာဗောဗျာဟုတ်လားဗျာအဲဒါကြောင့်ဒီဒီမဲ့ခင်တစ်ခုတစ်ခုပေါ်မှာမူလပုပ္ပအရိယသုံးဝမဲ့ခင်မြတ်ဖြစ်ပွားစေလင်ဤမဲ့ခင်ပြေဝင်နိဗ္ဗာန်တန်အဖြင့်တာပြေဝင်သွားကြတာပြေဝင်သွားကြတာဟုတ်လားဗျာဒါကြောင့်နိခမသင်္ကပောဟလာကာမမထွံ့မြောက်သောအကျဉ်းစီနိခမသင်္ကပအဗျာပါဒသင်္ကပောဗျာပါဒမှာဟလာထွံ့မြောက်သောအကျဉ်းစီဟုတ်လားအဲ့ဒီလိုအသင်္ကပ္ပအနေနဲ့2မျိုးနောက်3မျိုးပေါ့ဘာတော့ဆိုတဲ့အခါကျတော့နေကမသင်္ကပ္ပအပြာပါဒသင်္ကပ္ပအဝိဟိန္ဒသင်္ကပ္ပဟုတ်လားဗျာအဝိဟိန္ဒဆိုတာတော့သင်္ကပ္ပဆိုတာတော့ညင်စဲမှုဤစန့်ကျင်ဘက်ကြံစီမှုဟုတ်လားဗျာအဲညင်စဲတက်ဖြတ်တယ်သူတစ်ပါးပေါ်မှာညင်စဲတာဟုတ်လားဗျာဟာကိုဗုဒ္ဓဘာသာတရားဟာသူတစ်ပါးပေါ်မှာညင်စဲရဘူးငငယ်ရတိုင်းဟဲ့ကလေးဝလာတိုက်တယ်ဟဲ့ဝလာတိုက်တယ်ဝလိုက်မယ်သူတပားကိုတတဝါတွေကိုမငင်းစဲနဲ့မငင်းစဲနဲ့ဟုတ်ဘူးလားအဲဒါကြောင့်မလို့ဩဒါဝတ်တယ်ဝလိုက်တယ်ဟိဒါဥစ္စာဘုရားဟောဒီမှာလဲအဲဒီမှာတွေ့ရပါတယ်ဒကမိုက်တို့ဥစ္စာဘုရားတောင်းမှာဝိဘတ်တော်72ပါဟုတ်ဘူးလားဒကမိုက်တို့ရဲ့အဲ့ဒါဝိဘတ်ရောက်ရေးကြောက်တွေ့သုံးပွဲဖယံတော်မှရှောင်လွဲမလဲဟုတ်လားဗျာတွေ့ကြုံမြဲမှုတဝဲလဲလဲမလို့သေးဝကျွေးခလာတယ်လို့ဒါမာကဟုတ်လားအဲဥဒနိုဘာတော့ဗျာလေဒီပန္ဒိတာဥမောင်ကြီးကဆိုထားတာဟုတ်ဗျာဟုတ်လားဗျာတကယ်သူတော်ဘာအပေါ်မှာညင်းစဲမဲ့တက်ဖြတ်မဲ့အဲ့လိုမကောင်းတဲ့အကြံစီမျိုးတွေကိုလည်းဗာတော့ဗျာရှောင်ခြင်းငါတတဝရီအပေါ်မှာဟာမငင်းစဲဘူးဟေအဲ့လိုမငင်းစဲလို့တဲ့အကြံစီငါကြံစီမယ်ဟုတ်ဘူးလားဗျာအဲဒါကောင်းမြတ်တဲ့အဲစိတ်ထားနဲ့အတူကံကံရဲ့အကျိုးတရားကိုယုံကြည်တဲ့ရဲ့ဒါမူလမဲ့ခင်အကြောင်းတရားခံပြီးတော့ဗလေဟုတ်လားဒီပေါ်မှာဥဒုံတော့ပါတော့ဗျာကောင်းမြတ်တဲ့မေတ္တာတရားတွေပွားများလို့ဟုတ်လားအဲဒီကနေပြီးတော့မှဝိပဿနာတရားတွေဒီစင်းနဲ့ဒီစင်းဟာလာတက်တက်ပြီးတော့နောက်ဆုံးပြီးအရိယာမဲ့ခင်ထီအောင်အဲဒီဟာအဝိဟိန္တာသင်္ကပ္ပအပေါ်မှာလည်းဒီလိုဟုတ်လားအဲရရှိအောင်စူးစမ်းတွေ့ကြရမှာဒါမဲ့ခင်တရားတွေလေအဲဒါကြောင့်မလို့ဒီတာမသင်္ကပ္ပအနေနဲ့ဟာလာအဲကောင်းမြတ်တဲ့မှန်ကန်တဲ့အကျံစီဆိုတာဟာပါဠိလိုဆိုလို့ရှိရင်တော့နိခမသင်္ကပ္ပမြမပြန်ရင်တော့ကာမမှာထွံ့မြောက်တဲ့အကြံစီကြံစီရမယ်ဟုတ်လားနောက်အပြာပါဒသင်္ကပ္ပပါဠိလိုမြမပြန်လိုက်တဲ့အခါကျတော့ဗျာပါဒမှာထွံ့မြောက်တဲ့အကြံစီဗျာပါဒဆိုတာဟာတက်ရှိတတ္တဝါတွေကိုသိပါစေတက်မဲ့ပစ္စည်းဝတ္ထုတွေသူတို့ပျက်စီးပါစေလို့ဆိုတဲ့စေထားကစန့်ကျင်ဘက်အကြံစီကြံစီဟုတ်လားအတို့တွေချမ်းသာပါစေသူတို့ပစ္စည်းတွေလည်းဟောတည်တံ့ခိုင်မြဲကြပါစေဆိုတဲ့ဟုတ်လားအဲမေတ္တာတရားလေးပေါ့နောက်ပါဠိလိုကတော့အဝိဟိန္ဒသင်္ကပ္ပမြမပြန်ရင်တော့ညင်စဲတက်ဖြတ်ခြင်းကစန့်ကျင်ဘက်အကြံစီသူတို့ဘာပေါ်မညင်စဲနဲ့မတက်ဖြတ်နဲ့ဆိုတဲ့အကြံစီကြံစီရမယ်အဲ့ဒီလိုကြံစီမှု
၃ပါးဟာတမာသင်္ကပ္ပပါပဲဟုတ်လားဒါတမာသင်္ကပ္ပတမာသင်္ကပ္ပပြီးတဲ့နောက်ဦးဇင်းတို့ဘာတော့ဗျာတမာဝါစာတမာကမ္မန္တတမာအာဇီဝဆိုတဲ့သီလမဲ့ခင်တွေကတော့လွဲပါတယ်ဒကမိုက်တို့ဟုတ်ဘူးလားဘုံဘုံကပါဠိဆိုလိုက်တာနဲ့တန်းနဲ့သိမှာဟုတ်လားကတ္တမဇာဘေကဝေတမာဝါစာဘေကဝေယံတို့တမာဝါစာမန်စွာပြောဆိုခြင်းတမာဝါစာဒီကတ္တမဇာဘေဝါနေယဟုမူကာမုဒ္ဒဝါရဝေဒမဏိပိတုနာဝါစာယဝေဒမဏိဖရုဒ္ဒယဝါစာယဝေဒမဏိတံဖဖလာပယဝေဒမဏိအယံဝုစတိဘိကဝေတမဝါစာဟောပါဠိရွတ်လိုက်တာနဲ့ဒကာကြီးဥကျော်လေးကတန်ငနဲ့အနှက်ပါသေးပြီဒကာကြီးဟောလားတမဝါစာမှန်စွာပြောဆိုတယ်ဆိုတာဟာဝစီဒုစရိုက်၄ပါးမှာရှောင်ကျင်တာဟုတ်လားဒကာကြီးဝစီဒုစရိုက်၄ပါးဘာတွေတော့ဒကာကြီးမူတာဝါဒာမဟုတ်မမှန်တဲ့စကားပြောဆိုခြင်းမှာရှောင်ကျင်တယ်ဟုတ်ပြီဟောပိတုနာဝါစာဟုတ်တယ်ဖရုဒဝါစာဖရုဒဝါစာကြံတန်းတဲ့စကားပြောဆိုခြင်းကရှောင်ကျင်တယ်ဟုတ်ဘူးလားတန်ဖတ်ဖလာပါဒကာကြီးပါတော့တိမ်ဖြစ်တဲ့စကားစကဘိန်စကဘင်းဟုတ်ပလားကကြီးစကဘိန်စကဘင်းအဲဒါကိုဦးဇုံချမ်းမြေဆရာတော်ကြီးကတော့ဗါတယ်တော့ဒါကိုဦးဇုံချမ်းမြေဆရာတော်ကြီးကတော့မူတာဂုံတိုက်ရိုင်းမိုက်ကြမ်းညင်မူတာဂုံတိုက်ရိုင်းမိုက်ကြမ်းညင်အနှစ်မပါပြောဆိုတာအနှစ်မပါပြောဆိုတာလေးဖြာဝယ်စီကံရတယ်မလားတခါကြီးအဲစိုးပြရစမ်းဘုရားကုန်းတိုက်ရိုင်းမိုက်ကြမ်းညစ်အနှစ်မပါပြောဆိုတာလေးဖြာဝယ်စီကံဝယ်စီကံဟုတ်တယ်ဒါဝစီဒူးစီရိုက်၄ပါးကရှောင်ကျင်တယ်ဆိုရင်၄ပါးကရှောင်တမာဝါစာဖြစ်တယ်ဟုတ်ဘူးလားအဲအဲ့ဒီလိုဥစဉ်တွေဟောလာကံကံရဲ့အကျိုးတရားကိုဟောလာယုံကြည်ပြီးတော့ဟောဟောလာဒီဟောလာမမှန်ကန်တဲ့စကားဟောပြောဆိုတာအနေပြီးတော့တို့ရှောင်ကျင်ရမယ်ဒီသူ့မှာလည်းယုံနေနန်းနဲ့ငါ့မှာလည်းယုံနေနန်းနဲ့ပဲ။ဟောမဟုတ်မမှန်တဲ့ဇာတ်ကြီးဟုတ်လားလိန်လေတဲ့ဇာတ်ကြီးအာပြောဆိုခြင်းကနာငါရှောင်ကျင်မမယ်ရှောင်ကျင်ရမှာပေါ့။အဲဟုတ်လားအဲ့လိုနှလုံးသွင်းပြီးတော့ပါတော့။သီလတရားတွေဝစီကံကုသိုလ်တရားတွေများစောင့်ထိန်ပြီ။ဟုတ်လားနောင်လိန်လေစရာပြောစရာအကြောင်းပေါ်လာတဲ့အခါလဲလိန်လေမပြောဘူးရှောင်ကျင်တယ်။မှတ်ကန်တဲ့ဇာတ်ပြောဆိုတယ်ဟုတ်ဘူးလားအဲ့ဒီလိုဥစဉ်တို့တွေပါတော့အဲတာမဝါစာအလို့ဆိုတဲ့ဒီမူလမဂ္ဂင်တွေဖြစ်သီလတွေစောင့်ထိန်သီလတွေကျင့်သုံးအမြဲတမ်းစောင့်တည်နေပြီစောင့်တည်တိုင်းစောင့်တည်တိုင်းဟာဆိုလို့ရှိရင်နှလုံးသွင်းတိုင်းနှလုံးသွင်းတိုင်းဟာဧကမုတ်ချဟာလားဒီမူလမဂ္ဂင်တွေဖြစ်လို့နောက်ကြတော့လေဟောဒါဝိပဿနာတင်းနေပြီရှုတဲ့ခါကြတော့ဝိပဿနာရှုတိုင်းရှုတိုင်းမှာလဲဒီယုံ nant တရားတွေရဲ့အနိစ္စဒုက္ခအနတ္တတရားတွေရှိလို့သိလို့ဒီလိုမကောင်းတဲ့ဝိရတိရှောင်ကျင်ရမဲ့သိခါဖို့ဒီကိုဆောက်ဆောက်ဟောလာဆောက်တည်ပြီးကျင့်သုံးပြီးတော့လာလိုက်တာဟောလာအဲဒီဝိပဿနာရှုခိုက်မှာလဲဟောလာလိမ့်လည်းမှုသဘောတရားတွေကလည်းမရှိတဖြည်းဖြည်းနဲ့ဝိပဿနာဉာဏ်တွေရင့်တန်လာတော့ပါတော့အဲမဲ့ဉာဏ်ဖွဉာဏ်နဲ့အရိယာမဂ္ဂင်တွေဖြစ်တာပါပဲဟုတ်ဗလားအဲဒါဟာဥဒ္ဓနုတွေပါတော့ညာတမဝါစာနေပြီးဦးဇနုတွေမူလမဲ့ခင်ဟုတ်လားအဲပုပ္ပဘာကမဲ့ခင်အရိယာမဲ့ခင်နေဖြစ်သွားတာပေါ့ဟုတ်လားအဲဒါတော့တမဝါစာလွဲပါလေဟုတ်လားနောက်တမကမ္မန္တဟုတ်လားအဲကတမောဇာဘိကဝေတမကမ္မန္တောဟောတမကမ္မန္တမှန်စွာပြုလုပ်တယ်ဟောကုဏဝစီ
ခုတခါကျတော့ကာယလွယ်လွယ်လေးပဲပါတယ်တော့ပါဏတိပါတာဝေရမဏီအဒိဏာဒါနာဝေရမဏီကာမေတုမိစ္ဆာစာရာဝေရမဏီအယံဝုဇ္ဇတိဘေကဝေတမကမ္မန္တောမှန်စွာပြုလုပ်တယ်ဆိုတာဟာဓမ္မိုက်တော်ကြီးအတွင်းဘေဒုစရိုက်၃ပါးကရှောင်ကျင်တာတော့အဲလေခုနဝဇီဒုစရိုက်ခုတစ်ခါကြတော့ဘာဒုစရိုက်တော့ပါဏာတိပါတာဝေရမဏိအဲဘောကာယဒုစရိုက်၃ပါးကရှောင်ကျင်တာဟုတ်လားခုနတမဝါစာတော့ကကြတော့ဝဇီဒုစရိုက်၄ပါးကရှောင်ကျင်တယ်ဒီတမကမ္မန္တကြတော့ကာယဒုစရိုက်၃ပါးကရှောင်ကျင်တယ်ဒါကြောင့်ဥစဉ်ချမ်းပြေဆရာတော်ဘုရားကြီးကဘာဘလို့မိန်တော်ဆိုရင်ဟလာတတ်တတ်ခိုးမှုကာမေတုသုံးခုကာယကံတတ်တတ်ခိုးမှုကာမေတုသုံးခုကာယကံဟောတမကမ္မန္တမှန်စွာပြုလုပ်တယ်ဆိုတာကဲဒီမိုက်တွေ့ရတဲ့ဆိုလိုက်အဲဟုတ်ပြီတော့မကြီးကာယဒုစရိုက်၃ပါးခုနကဝစီဒုစရိုက်၄ပါးဟုတ်ပြီလားအဲတမ္မာဝါစာတမ္မာကမ္မန္တအဲအဲ့ဒီလိုဥဒ္ဓံတွေပါတော့မြာအဲရှောင်းခြင်းပြီးတော့တွားပြီဒီပုံမှာလဲဥဒ္ဓံတို့ပါတော့မြာတရားဒီအပေါ်မြာအထုတ်ဟောလားအဲခုနကံကံရဲ့အကျိုးတရားကိုယုံကြည်ဥပဒနာတရားတွေပေါ်မြာအထုတ်လို့အဲဒါနိဗ္ဗာန်ကိုအေကံမုတ်္ချအရိယမဂ်ခင်တရားတွေကိုရရှိရောက်ရှိသွားမှာပါပဲဟုတ်လားအဲမူလပုဗ္ဗအရိယသုံးဝမဂ်ခင်မြတ်နဲ့ပဲအဲဒီထက်မှကျုံဝင်ပြီးတော့သွားကြရမှာဟုတ်လားအဲဆိုရင်တမဝါစာတမကမ္မန္တတမအာဇီဝလည်းလွယ်ပါတယ်ဟုတ်လားဗျကတမောဇာဘိက္ခုယတမအာဇီဝဘိက္ခုယံတို့တမအာဇီဝမံကန်စွာတံပွေးမှုဟုသည်ကတမောဇာအဘေဝာနီဣဒဘိကခုဝေအရိယသာဝကောမိဇံအာဇီဝံဘာဟာနာယတမံအာဇီဝေနေဝဇီဝိတံကပ္ပေတိယံဝုဇ္ဇတိဘိကခုဝေတမံအာဇီဝောဟောဘိကခုယံတို့ဣဒံဤသဒနာရော၌အရိယသာဝကောအရိယသာဝကတိမိဇံအာဇီဝံမယွန်းသောအတ္တမွေးမှုကိုမတရားသောအတ္တမွေးမှုကိုဘာဟာယပယ်ဆုံး၍တမန်အာဇီဝေနေဝမှန်ကန်သောအတ္တမွေးမှုဖြင့်ဇီဝိတံအတ္တမွေးခြင်းကိုကပ္ပတိပြု၏တဲ့ဟောမာယွန်းတဲ့အတ္တမွေးဝမ်းကြောင်းမှုကိုပယ်စွန့်မှန်ကန်တဲ့အတ္တမွေးဝမ်းကြောင်းမှုပေါ့လေအတ္တမွေးတယ်ဆိုတာဥဒ္ဓရောအသက်ရှိအောင်မွေးမြူပြုစုတာပေါ့ဥဒ္ဓရောမြမာရီကတော့အာဇီဝဟာလားအတ္တမွေးတယ်အတ္တမွေးတယ်ဆိုတာဘာတော့အသက်ရှင်ကြောင်းအလုပ်ဟလာအသက်မွေးမှုပစ္စည်းရှာရတယ်အသက်ရှင်အောင်လို့ကြွေးမွေးရတယ်ဟုတ်ဘူးလားဒီခန္ဓာကိုယ်ကြီးဟလာအကိုအင်အားဆွမ်းနိုင်တဲ့အချိန်ကစပြီးရှာဖွေစတော့ရတာအစာကျွေးရတာပဲဟုတ်လားဗျာအဲဒီနေ့ဖုံဖုံတို့ဆိုရင်၄ကြိမ်တက္ကမိုက်တို့ဆိုရင်၃ကြိမ်၄ကြိမ်၅ကြိမ်လားဟုတ်လားဟုတ်လားအသက်ကြီးလာတော့အဲများများမစားနိုင်ဘူးဖုံဖုံရဲ့နည်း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 နဲ့ပါတော့စာရာမိတော်တန်တန်ဆိုရင်ရောဒီနေ့ဘယ်နှကြိမ်စားတော့ငါးကြိမ်ဖျားလားဟုတ်လားခန္ဓာကိုယ်ကိုဟုတ်လားအစာကျွေးရတာအသက်ရှင်အောင်အဲဥစဉ်တို့တွေပါတော့ဗျာအသက်မွေးရတာကိုဟုတ်လားအဲဒါကိုပြောတာဟုတ်လားဗျာရေမိုးချိုးပြရတယ်ဝေစားနဲ့တင့်တော်အောင်ဝေးရတာဟုတ်ဘူးလားဗျာအဲဒါကြောင့်ပစ္စည်းရှာမှုပစ္စည်းရှာတဲ့အခါဟလာဝိဇ္ဇယာသုံးဇယာပစ္စည်းရှာအသက်မွေးရတာပေါ့ဟုတ်လားဗျာဒါကြောင့်အဲ့ဒီမှာလဲဦးဇင်းတို့ပါတော့နှုတ်နဲ့ပြောတဲ့အခါမတရားတစ်ဖြန်ပြောဆိုလို့ရလာတယ်ဒါဆိုရင်မတရားတစ်ဖြန်ပြောဆိုလို့ရလာတယ်ဆိုရင်ဒါဟာမိစ္ဆာဇီဝဖြစ်တာပေါ့ဟုတ်ဘူးလားအဲအဲ့ဒါတွေကနေပြီးရှောင်ကျင်ပြီးတော့
သွားတာပေါ့ဟုတ်လားဗျာစီးပွားကြတဲ့အခါဂုံးတိုက်ထားပြီးအဲရှောင်းကျင်တဲ့ကြံတန်းတဲ့စကားပြောဆိုခြင်းကနေပြီးရှောင်းကျင်တဲ့အဲဒါမျိုးတွေပေါ့ဟုတ်လားဗျာအဲဒီနေရာမှာမဟာစီဆရာတော်ဖျားကြီးကတော့အမိတ်မရှိပါဘူးဟုတ်လားအဲဦးဇနောဒီမဟာတတိပဋ္ဌာန်မှာတော့လေဟောဆရာတော်ကြီးကတော့ဒီမူလပုပ္ပအရိယ၃ပါးမခင်မြတ်ဖြစ်ပေါ်စေလင်ဤမခင်ပြည့်ဝနိဗ္ဗာန်ဓာတ်အဲဒီဒီမူလမခင်ပုပ္ပဘာကမခင်အရိယမခင်အဲ၃ပါးနဲ့ပဲချိန်ထိုးထိုးပြီးတော့ပဲအာမဟာတတိပဋ္ဌာန်မှာဆရာတော်ဖျားကြီးကဟောတော်ပါတယ်။ဦးဇင်းတို့ဟောရင်တော့ဟောလာဒီပါဠိလေးကိုထောက်ပြီးတော့ပေါ့ဟောလာအရိယတာဝကောအရိယတာဝကတိဟုတ်လားဗျာ။ဟောမှန်ကန်တဲ့အတန်မွေးဝမ်းကြောင်းမှုကိုပြုတယ်။ဦးဇင်းလည်းပြောလဲဟောလဲဟောနေကြရတော့ဘာတော့ဆိုရင်ဟောလာခုတ်ဆုပ်တရာကိုဥပမာထားပြီးတော့ဦးဇင်းလည်းပြောလို့ရှိတယ်လေ။ခုတ်ဆုပ်တရာဟာအရိယမဖြစ်ခင်တော့ကတော့ဟောလာသမဝရီမီဖျားကြီးတို့ကိုပန်းဆက်တာရတယ်လေဒကမကြီးအဲပန်းဆက်တဲ့အခါဘလောက်ခိုးတယ်လို့ကြားဘူးတော့ဒကမကြီးဟမ်ဒေါ်ကြီးတဲ့ဒကမကြီးတို့ကြည်ကြည်လိုက်ပန်းပိုးတဲ့ကတဝက်ခိုးတယ်အတဝက်ပဲပြောတယ်ဒကမကြီးဟုတ်လားအဲအဲ့နဲ့အရိယာဖြစ်သွားတဲ့အခါခိုးရလားအမခေါ်တော့အဲ့ဒီကတာမဝရီမီဖျားကြီးကဘလို့မေးတော့ဘလို့ပြန်ပြောတော့ဟဲ့ခုဆိုတရာငါကမောင်တော်ကအချစ်တွေပို့လို့ပန်းပိုးတွေပို့ပေးသလားအေးအဲဟုတ်လားဒီမကြီးဒီလိုပြောတာအဲအဲဒါဟုတ်လားဒါအရိယာဖြစ်သွားတော့မခိုးတော့ဘူးဆိုတာပြောလို့တာပါဒီမကြီးတို့နော်အင်းအင်းဒါလည်းကုနာကန်ကန်ရဲ့အကျိုးတရားကိုယုံကြည်တဲ့ဟုတ်လားဗျာမှန်ကန်တဲ့အကျံစီအတွေ့အခေါ်လည်းအာယုံရှိပြီးတော့လက်တွေ့မှာလည်းပါတော့ခိုးဖို့ကြုံပြီးမှမခိုးတော့ဘူးရှောင်ကျင်းသွားပြီအဲသူကတော့ပါတော့ဝိပဿနာဉာဏ်နေနဲ့အတူရှောင်ကျင်နိုင်မှုဝိရတိဟာတကယ့်ကိုခိုင်မြဲပြီးဖရာတရားတန်ခါအပေါ်မှာယုံကြည်တဲ့အာဒီသီလတရားတွေအပေါ်မှာဟလာအရိယာတွေတို့နှစ်သက်အပ်တဲ့အဲတရားတွေရောက်သွားတာဟုတ်ဘူးလားရောက်သွားလို့မလို့သူကလည်းပါတော့အဲ့တမွေးဝမ်းကြောင်းမှုဟာစင်ကြဲပြီးတော့မခိုးတော့ဩဖရာရဲ့တရားတော်တွေဟာအလုံးမတန်စမ်းကြဲတယ်ခိုးစုတရာတို့ကိုလည်းတရားဟောပြပါဦးအေးဟောဟောဟောဒကမကြီးတို့ဟုတ်ဘူးလားအဲဖုန်းကြီးမှဟောခိုင်းတာမဟုတ်ဘူးဟုတ်ဘူးလားအဲဒကမကြီးတို့အချင်းချင်းလဲပါတော့အဲအဲအဲတရားဟောခိုင်းတာဒါကြောင့်ဖုန်းဖုန်းကပြောရတာဒကမကြီးတို့အဲပလင်မော်တက်ဆိုတာဟုတ်လားအဲ့လိုဟောဟောခိုင်းတော့အမေဒီတိုင်းမဟောဘူးတဲ့ဟုတ်ဘူးလားသူ့ကိုရေမိုးချိုးနန္ဒာရည်နဲ့ချိုးအဝဇလာလာလေးနဲ့အတူစင်မြင့်ပေါ်မှာတဲ့ပြီးမှရက်တောင်ကိုင်းဟောမာတယ်ဟုတ်လားဒကမကြီးတို့ရဲ့အဲ့လိုဟောလိုက်တော့အဲခုတ်ဆုတ်တရာဟောတော့ပါတော့တာမဝရီမီဖေယားနဲ့မောင်းမ900လေသူတို့လည်းအရိယာတွေဖြစ်သွားကြတာဒါဒီဇလန်းလေးဟုတ်ဘူးလားဒါလူတိုင်းလူလူသိတယ်အဲ့ဒီလိုဥစဉ်တို့ပြီးပုပ်မူလပုပ်ပအရိယ၃ပါးမြခင်မြတ်နဲ့ပဲရှောင်းခြင်းပြီးတော့သွားကြရတာပဲပေါ့ဟုတ်လားရှောင်းခြင်းပြီးတစင်းနဲ့တစင်းရင်းတဲ့ရင်းအောင်ကြိုးစားသွားကြသလိုတို့တွေလည်းဟုတ်လားအဲဒီနေ့ဥစဉ်တို့တွေပါတော့အဲတမပညာမြခင်တွေကတမသင်္ကပ္ပဟုတ်လားမှန်ကန်တဲ့အကျံစီအတွေ့ခေါ်ဆိုတာဟာကာမကထွမြောက်တဲ့အကျံစီဟုတ်လားအာဗျာဘာဒအာကနေပြီးထွမြောက်တဲ့အကျံစီလာညင်ဆက်တက်ဖြတ်ခြင်းကထွမြောက်တဲ့အကျံစီ၃ပါးနဲ့အတူတမဝါစာအနေနဲ့ဟာလာမှန်ကန်ကောင်းမြတ်တဲ့ပြောဆိုမှုဆိုတာဟာဝစီဒူးစရိုက်၄ပါးကရှောင်းခြင်းဟုတ်ဘူးလားတမကမ္မန္တဆိုတာကာယဒူးစရိုက်၃ပါးကရှောင်းခြင်းဟောတမအာဇီဝတော့အလာအတ္တမွေးဝမ်းကြောင်းမှုဟာအစင်ကြဲပြီးတော့ဟောထုတ်တွေဟာပါတော့အရိယာဖြစ်မအရိယာတာဝကဖះရှင်ရဲ့ဖះရဲ့ဟိုလာတပည့်သားတာဝကတွေအရိယာဖြစ်အောင်ကြိုးစားနေတဲ့ပုံကိုယ်တွေပြီးပြီးဟလာအထုတ်တွေရှောင်းခြင်းပြီးတော့ကောင်းမြတ်တဲ့အတ္တမွေးဝမ်းကြောင်းမှုနဲ့အတူနေထိုင်ကျင့်သုံးပြီးအဲဒီဟလာကံကံရဲ့အကျိုးတရားကိုယုံကြည်တဲ့ဟလာအဲရဲ့မူလမြခင်ကိုအခြေခံလို့အတိတဲ့အစင်မြင့်နဲ့ဘာတော့
အဲပုပ္ပဘာဂမဲ့ခင်အရိယာရဲ့ရှေ့မှာဖြစ်တဲ့ဇာနာဓမ္မဒိဋ္ဌိဟောလာအဝိပဿနာဓမ္မဒိဋ္ဌိတရားတွေကိုတို့လက်တွေ့ကျင့်ကြံကြိုးကိုအားထုတ်လို့နောက်ဆုံးပြီးအရိယာမဲ့ခင်နဲ့မြန်အပြည့်ဝဆက်ရောက်ပြီဆိုလို့ရှိရင်ဒီမဲ့ခင်၃ပါးမူလပုပ္ပအရိယာ၃ဝမဲ့ခင်မြတ်တွေကျင့်သုံးပြီဆိုရင်ဧကမုတ်ချပါတော့ဖြစ်ပွားစေရင်ဤမဲ့ခင်ပြည့်ဝနိဗ္ဗာန်တဆိုတဲ့အတိုင်းဖျားဆက်ရှိတဲ့အရိယာပုဂ္ဂိုလ်တွေတော်တော်ကောင်းကြီးတွေပြေဝင်တဲ့နိဗ္ဗာန်ကိုဧကမုတ်ချတို့တို့ပြေဝင်မှာအမှန်ပဲဆိုတဲ့တရားခိုင်မြဲတဲ့တရားတရားကြီးမားတဲ့ဝိရိယနဲ့အတူယုံယုံကြည်ကြည်ဟောလားခိုင်မြဲမြဲနဲ့ဥစ္စာရလာတဲ့အချိန်လေးတွေမှာအချိန်ရှိကဲလုံးလာဆိုင်အချိန်တန်ပိုးလူတကိုးတွေထွက်အောင်ကဲတရားတွေကိုဥစ္စာပါတော့ပွားများအထောက်ကြပါစို့